Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါရစေဒီနေ့မှာကျွန်တော် Channel ရဲ့ရောက်ရှိလာသူရောက်ရှိတိုင်းဆက်ဆက်အရာအစီအပြီးကြပါစေလို့ကျွန်တော်ဆုမကောင်းတောင်းပေးလိုက်ပါရစေဒီ25/9/2024 မနက်ပိုင်းသတင်းတွေအနေနဲ့ပေါ့နော်အများကြီးမပြောတော့ပေနဲ့ကျွန်တော် Mogo အောင်ပွဲသတင်းတစ်ခုတည်းကိုပဲကျွန်တော်ကြိုးပြောချင်ပါတယ်နော်အဲ့တော့တခြားသတင်းလောက်တယ်ဆိုရင် Mogo အောင်ပွဲသတင်းနောက်ကျသွားမှာစလို့ပေါ့နော်အဲ့တော့အားလုံးလည်းသိပြီးသားဖြစ်မှာပါနော်အဲ့တော့ Mogo မှာအောင်ပွဲရတဲ့ခါကျတော့ပြည်သူလူထုကဘယ်လိုမျိုးကြိုဆိုလဲဆိုတဲ့အကြောင်းရယ်ဒီ Mogo အောင်ပွဲကိုပြောထားတဲ့ကိုစီဗီဒီယိုလေးကိုကျွန်တော်တွားပြီးမှကြည့်လိုက်အောင်เนาะအဲ့တော့သတင်းအစုံကိုတော့ကျွန်တော်နေ့လည်ကြာမှာတစ်ခေါက်ပြန်ပြီးတင်ပြပါမယ်เนาะโอเคအရင်ဆုံးကျွန်တော်တို့မိုးကုံအပွဲလေးတွားကြည့်လိုက်အောင်เนาะမင်္ဂလာပါမင်္ဂလာတည်းတွေဒီအပိုင်းမှာဇက်တိုက်ဇက်တိုက်ကြားနေရတာအရင်ပဲအားရှိပါလေဖုန်းအခုမိုးကုတ်မြို့နဲ့အဆက်အသွယ်မရှိလို့နော်ဖုန်းလိုင်းတွေဖြတ်တောက်ထားတဲ့မိုးကုတ်မြို့ကိုစိတ်ပူနေကြတဲ့မိုးကုတ်မြို့သူမြို့သားတွေအတွက်နော်မင်္ဂလာတည်းကြီးပါပုံနေတာကြည်ွားကြနော်မိုးကုတ်မြို့ထဲကို ENN ရဲ့ပူပေါင်းဒီဒီရဲ့ပူပေါင်းတက်တွေအလုံးလိုက်ရင်းလိုက်ဝင်လာနိုင်ပြီကျွန်တော်ကားတွေနဲ့အနည်းငယ်မှာဘာတစ်ခုกว่าလဲဆိုတော့เนาะစစ်ကောင်စီဘက်ကဝါဒဖြန့်တာတော့အားလုံးတည့်တဲ့အချိန်ဘာလဲဟိုရက်ကောင်ကကျွန်တော်တို့ဆက်လင်းမှာเนาะမန္တလေးတိုင်းဆက်လင်းမှာဝင်တိုက်ခံတည်ရတဲ့အချိန်စစ်ကောင်စီဝါဒဖြန့်ရုပ်တံတစ်ခုကဘလို့ပြင်ညာလဲဆိုတော့ PD ရဲ့အကြမ်းဖက်တွေဆက်လင်းဘက်ကိုစစ်ကြောင်းအလုံးအင်းနဲ့ဝင်လာပြီးတော့ဒေသခံတွေရှိမှဆက်ကြီးကောက်တယ်ဘာလဲဘာလဲပြစ်တတ်တယ်ဆိုတော့သူတို့ပြောတာသူတို့တည်ရင်ဟုတ်လားမဟုတ်လားတော့မတည်ဘူးเนาะအဲ့တော့သူတို့တည်ဟုတ်လားမဟုတ်လားဆိုတာပဲဆက်ညင်းစရာမလိုဘူးအခုလက်ရှိမိုးကုတ်ကို PNN ရဲ့ PDF ပူအောင်တပ်ဖွဲ့တွေရောက်လာတယ်ဒေတာကန်ပြည်သူတွေဘလို့မျိုးကြိုဆိုနေလဲဆိုတာသိနေတယ်တအိမ်တယောက်မထွက်မတူမနေရဖွက်ခိုင်းလို့ရှိရင်ရုပ်ကအယုံမဟုတ်ဘူးနော်အယုံမဟုတ်ဘူးနော်ရုပ်တွေကိုကြည့်ပါအဲ့တော့ဒါကလုံယူလို့ရတဲ့အရာတွေမဟုတ်ဘူးနော်ကောင်းဆောင်နေလာတယ်တိမ်တယောက်မလက်မနေရเนาะအစိုးရအဖွဲ့ဒီခန်းဆိုင်ရာဝန်ထမ်းတွေမကြုံမနေရပုံစံမျိုးလှုပ်ထိုင်းရင်လူတွေကစိတ်ယုတ်လို့ကြောက်ယုတ်လို့ပုံစံမျိုးနဲ့ကြိုကြဟုတ်တယ်မလားပန်းစည်းပြန်လဲကြောက်ယုတ်လို့ပုံစံမျိုးနဲ့ပေးကြတယ်အခုလက်ရှိမိုးကုတ်မြို့သူမြို့သားတွေ TNN ကိုကြိုတဲ့ပုံတွေကိုတစ်ချက်ချင်းကြည့်ပါလိုက်ဘယ်လိုပုံစံကြိုလဲဆိုတာဒါဟာလှုပ်ယူလို့မရတဲ့အခြေအနေဒါကြောင့်မို့လို့လက်ရှိမြန်မာနိုင်ငံမှာနော်ကိုဂျီမီပြောခဲ့သလိုပဲတရားတဲ့သူတာနိုင်ရေးလို့ပြက်ပြက်တာတာစိန်ခေါ်ရတာဘယ်အဖွဲ့ကြီးလဲလက်ရှိမြန်မာပြည်မှာပြည်သူကိုအကြမ်းဖက်နေတာဘယ်အဖွဲ့ကြီးလဲဟဲ့ဒီမြေပြင်ကပုံတွေကအဖြေပေါ်လို့ရမှာညာလို့မရပါဘူးကျွန်တော်ဘလောက်ပဲဖြစ်ဆိုကျွန်တော်တော်လိုင်းရင်ဖက်အချမ်းပါမို့လို့ဟာကျွန်တော်ဒီတိုင်းနဲ့လက်နဲ့ကိုင်းလေးရဲ့ PDF တွေကိုအကောင်းပါတယ်ကျွန်တော်ဘလောက်ပဲပြောပြောတကယ်မကောင်းရင်မကောင်းဘူးဒီပုံတွေကအဖြေရှာလို့ရတယ်အဲ့တော့လက်ရှိတိုင်းနာလက်နက်ကင်တွေနဲ့ PDF တွေကိုပြည်သူတွေနဲ့တစ်ထပ်တည်းရှိလားမရှိဘူးလားဆိုတာမြေပြင်မှာတွေ့ရတဲ့ဒီလိုပုံတွေကတက်တည်တယ်နော်အဲ့တော့ရွာသေးရွာကိုလက်ရှိစစ်ကြောင်းထိုးွားကြီးစစ်တပ်ကစစ်တပ်စစ်ကြောင်းထိုးွားရင်အဲ့ဒီလိုမျိုးခုံပေါက်ပျော်မြူးပြီးတော့ဂျိုတဲ့ဒေသတွေ့ဘူးလားနော်တခါကြီးကြရင်လာပါတယ်သူတို့မြောက်ဒီလိုမနေတော့မှာအာဒီဟိုနေ့ကကျိုးပြည်သူတွေကကျိုးဆိုလို့ဆိုတန်းစီကြီးပြီးတော့နော်တောက်ရုပ်လိုမျက်နှာတွေနဲ့ဟမ်မျက်လုံးအိမ်ဆိုတာညာလို့မရဘူးပြောရခံစားချက်မျက်လုံးအိမ်ညာလို့မရလက်ရှိ PDF တွေစစ်ကြောင်းထိုးအခုဒီမှာကြည့်လိုက်မိုးကုတ်မြို့လူမြို့သားတွေတပြေပန်းတွေလည်းကျိုးရလူရကျိုးဆိုင်ကလေးကားနေတော့ဟွန်တီးပြီးတော့ခုံပေါက်ပျော်မြူးနေတဲ့လူတွေပျော်မြူးနေကြတယ်အဲ့ဒါဟာဘလို့မညာလို့မရဘူးခံရရတယ်နော်ဒါပေမဲ့နယ်တနယ်ကိုစစ်တပ်စစ်ကြောင်းထိုးွားကြည့်တမြို့လုံးပြောင်းအောင်ထွက်ပြေးရတယ်မပြင်းနိုင်လေလင်ငန်းဆွဲနေတဲ့ဒုက္ခိတတော်မကြံမရင်းကျင်နေ။နော်အကောင်လုံးတက်ဖြတ်တယ်။ခလေးလည်းမချံဘူးအကောင်ဖမ်းသီးတယ်။ရှိတဲ့မွေးထားတဲ့ကြက်ဝက်နွားခွေးစိတ်အကောင်လုံးဖမ်းတယ်။သူတို့လှုပ်ချင်းလှုပ်သွားတယ်။နောက်ဆုံးစားလို့မကုန်ရင်တော့နွားတွေကိုပြစ်တက်သွားတယ်။
နော်ဒါတွေကအကုန်လုံးတက်တည်ရှိတယ်နော်ဘယံမထပြောတဲ့ဇာတ်တခုမှမပါဘူးအဲ့တော့နော်ဝါဒဖြန့်နေကြတယ်ဝါဒဖြန့်နေကြထွန်းကလေးကပြောတယ်အနှစ်ဖက်လုံးကဂျင်ညာနေကြပဲဟိုဘက်ကလည်းသူတို့ကောင်းတဲ့ဂျင်ညာဒီဘက်ကသူတို့ကောင်းနေတယ်မှန်တယ်နှစ်ဖက်လုံးကကိုကောင်းပဲဂျင်ညာတယ်ဆိုရင်ကျွန်တော်တို့ကမြေပြင်ကဖြစ်ပေါ်နေတဲ့ပဂတိအမှန်တရားတွေထပ်တူလို့မြေမောင်းဆိုပြီးပြည်ချင်းချင်းလေးပဲနော်နောက်တစ်ခုရှိတာကနောက်ဆုံးကြောင်လိန်လို့မရရင်စစ်ခွေးတွေကဘလို့လိန်လဲဆိုတော့နော်မင်းတို့ရွာတွေကထွက်ပြစ်တာ ਉਹ တဲ့ရွာကိုမီးရှို့ကတယ်တဲ့နော်အဲ့တော့ရွာတွေကထွက်ပြစ်တာကိုရွာကိုမီးရှို့ကတယ်ဆိုတော့ရွာတရွာမှာအိမ်ကြီး200ရှိတယ်ပဲခါတအိမ်မှာ2ယောက်ပဲနေအောင်ဒါတောလူတောင်သားတွေကအများဆုံးအဖြစ်အိမ်မှာ3-4ယောက်တော့ရှိတယ်နော်2ယောက်ပဲထားလိုက်အောင်ကျွန်တော်တို့တအိမ်မှာ2ယောက်ဆိုရင်တော့အိမ်ကြီး200ဆိုရင်လူ400ရှိတယ်လူ400ရှိတဲ့ရွာမှာသူတို့စစ်ကြောင်းထွက်ပြစ်ခံကုန်လူ20ရှိဘူးဘာဖြစ်လို့တဏှာမှမရှိဘူးကျွန်တော်ပြည်သူဘက်မှာတဏှာမရှိဘူးလူတဏှာမရှိဘူးအဲ့ဒီ20တောင်မှလူတိုင်းတဏှာကိုင်ရမှုတဏှာလေး4-5လက်လောက်နဲ့အဲ့ဒီစစ်ကြောင်းကိုဖက်ပစ်တာအဲ့တော့လူလေး20လောက်ကိုမနိုင်တာနဲ့ပြည်သူတာမန်ပြည်သူတောင်းဝ80ရဲ့အတက်အိုးရင်စီးစိမ်ကိုဖြက်စီးပစ်တာဒီတိုင်းပြည်ကိုအကြမ်းဖက်တဲ့ကောင်တွေလောက်ရက်လားတိုင်းပြည်ကာကွယ်နေတဲ့တပ်မတော်တစ်ခုရဲ့လောက်ရက်ရှင်းရှင်းလေးအဖြေရဟုတ်တယ်မလားဒါပြည်သူအကျန်းဖက်တဲ့ကောင်တွေလောက်ရပဲအခုဒီလိုအကျန်းဖက်ဖို့အတွက်လဲဓမ္မကြည့်လိုက်ညောင်ဆိုးဦးတို့ဘောဘုံဟိတ်လို့ဒီကောင်တွေဒါစစ်သက်ထောက်ခံတဲ့အကြီးစားကောင်တွေဒီကောင်တွေကြီးတဲ့ကောင်မရှိဘူးဘောမာနေမှာဒီကောင်တွေကဘောအကြီးကြီးမှတဲ့ကောင်တွေအဲ့တော့ဒီကောင်တွေဘာပြောထားလဲအခုကြော်ဆိုးဦးတို့ကြည့်လိုက်ကြည့်နော်မနေ့ကတရားနဲ့အနေမှာအလင်းဝင်တဲ့ဟာ300မရှိဘူး100လောက်ပြည်တာတဲ့နော်100လောက်ပြည်တယ်ဆိုလို့ရှိရင်ပုံတွေဗီဒီယိုဖိုင်တွေရှိတယ်မင်းတို့ရည်ကြည့်လိုက်ကြည့်မင်းတို့ကဒီနောက်အထိနော်ဗီဒီယိုဖိုင်ရောရုပ်ပုံရောပြတာတော့မှဖိပိတ်ညင်းရဲသေးတယ်ပေါ့။ဘာလဲကိုယ့်ကိုစောက်ချက်မရှိတဲ့ဒိုသားဆိုတာကိုလူရှင်းမှာထက်ခါထက်ခါဂုံယူနေတာ။ဟုတ်တယ်မလား။အဲ့ဒီကောင်အခုကြော်စိုးဦးပါပြောပါလဲကြည့်လိုက်။နော်။တံတားကြီးထိုးပြေးတဲ့။နာဘုံကျဲပြေးတဲ့။လက်ရှိကျင်းနေတဲ့ဘုံပေါင်း9000ဘုံကပေါင်း900ဘုံကပြော့တယ်တဲ့။ဒီတဲ့ကျမ်းလဲဟာလေကျဲပြေးတဲ့။ဒီကောင်တွေပါဇက်ကကြည့်အဲ့အကျန်းဖတ်တာဘဒူတွေလဲမြန်မာပြည်သူအကျန်းဖတ်နေတာဘဒူတွေလဲနောက်တစ်ခုကရက်တံတားတွေနော်မိုင်းခွဲတိုင်းမတိလို့ချင်းတိုင်းသားလက်နက်ကိုင်တွေ PDF တွေပဲသူတို့တောက်ချောက်ရုပ်တံတွန့်နေတာအခုကြော်ဆိုးပါဇက်ကစတံတားတွေချိုးပြေးတဲ့နော်ကဲမင်းတို့ဘောမတွေလာလာပြောနေတယ်မင်းတို့တံတားချိုးတာတော့မိုင်းခွဲတာလို့မတိလို့ရှိရင်ဟမ်တကယ်တံတားချိုးမိုင်းခွဲတာက PDF တွေတိုင်းသားလက်နက်ကိုင်တွေပဲလားမင်းတို့စစ်ခွေးတွေလားအဲ့တော့ပြောလိုက်လို့ချင်းတံတားချိုးမယ်မိုင်းခွဲမယ်ဟုတ်တယ်မလားပြီးလို့ရှိရင်လေကြီးလေကျယ်ပြောပြီးစင်ဖမ်းမယ်ကြားဖမ်းမယ်ပြီးလို့ရှိရင်လူလူစင်အောင်ခင်ခန်းနေတယ်ဆိုတော့မင်းတို့စစ်ကိုကြီးဟမ်ဘာအောက်မှာတိုင်းတစ်ခုတွားတော့အမကိုကင်းကြီးဆိုတဲ့လူပြောက်ကပြောနေတယ်သူအချင်းချင်းမှာစရင်းနဲ့မင်းတို့ကောင်နေရတဲ့စစ်ကောင်စီလိုပဲတဲ့ပြောလို့ရှိရင်တရားချုံးမယ်မိုင်းခွဲမယ်စင်ဖမ်းမယ်ကြားဖမ်းမယ်တဲ့ပြီးလို့ရှိရင်လူစင်အောင်ခင်တော့ခန်းနေတယ်အေးအဲ့ဒါမင်းတို့စစ်ကိုကြီးဟုတ်တယ်အဲ့ဒါလိုဖြစ်နေတာဟမ်ပြောရင်တော့စောက်ကြီးစောက်ကြီးလေကြီးမိုးကြီးဟမ်နိုင်ငံပိုင်လေရင်နေတဲ့ယူထားသေးတယ်နိုင်ငံပိုင်ရေတပ်သင်္ဘောကြီးတွေယူထားသေးတယ်နိုင်ငံပိုင်ကြီးတပ်ကြီးတွေယူထားသေးတယ်ပြီးတော့ဖင်ခန်းနေရတယ်ဟုတ်လားဟာအဲ့တော့မင်းတို့တွေဒီလောက်အနေထားဖြစ်တာတော့မှနော်အောက်ကနေနေသေးတယ်ဟာစီးလည်းမလျှော့ဟမ်မအလင်းဝင်တော့300မပြစ်ပါဘူးခန့်ညင်းတို့ညင်းပြောင်းလိန်လို့လိန်ဟုတ်လားစောက်ရက်လည်းမရှိဘူးဘလို့ကောင်မျိုးတွေလဲကွာမင်းတို့တွေတကယ်ပဲဟမ်အခုကြည့်လိုက်ပါဘိုးကုတ်မှာနော်ဝင်လာတဲ့လက်နက်ကင်အခွက်တွေကိုကြည့်သူတွေဘလို့ကြိုးစိုးတယ်ဒါလဲငင်းအောင်မလားငင်းငင်းဆက်ငင်းပါမင်းတို့ကတော့တေတဲ့ထိငင်းမဲ့ကောင်ကြိုက်တဲ့နောက်ဆက်ငင်းငါတို့ကခုပုံမဆိုင်ဘူးเนาะအဲ့တော့မင်းရောက်နိုင်ကလည်း तू အိမ်မက်ဖြစ်ချင်းတဲ့တမထာကြီးဟာတို့ကိုဘသူပေးတာမပေးတာ तू မဒီ तू ကိုယ်တိုင်ရအောင်ယူထားပြီเนาะအဲ့တော့ရှင်ဘီမူယူထီမိုးတဲ့အနောက်ကဇော်မဲလိန်ကလည်းဒါဟာအချိန်ကဥပဒေနဲ့ညီတော့ဇော်မဲလုံးကဇော်မဲလုံးကဘာလို့လို့နော်သူ့တမီးလေးကိုလူများတက်ရင်တက်ချလဲဒါအခြေခံဥပဒေရောက်ချတယ်လို့လုံမကောင်မျိုးနော်ဒီလိုကောင်မျိုးတော့ရောက်ခမသွားမတော်မိစီနဲ့တိလားအဲ့တော့တိလားအခုလည်းမင်းအောင်နိုင်သူ့ပါဇက်ကသူ့အတူတမထရာဓုကိုယူလိုက်တာဘဒူးမှသူ့ကိုပေးတာမဟုတ်ပဲနဲ့ယူလာတော့မှအခြေခံဥပဒေနဲ့ညီတယ်ကတ်လုံနေတယ်ဇော်မဲလိန်နော်လောက်ပါဘလို့ပဲဖြစ်ဖြစ်ဇော်မဲလိန်ကလိန်တယ်မင်းအောင်နိုင်ကယူတယ်အဲ့ဒီဆောက်ယူဆောက်ပွားတွေကိုအားပေးတဲ့ဖုတ်ခွေးတွေကဘေးကလက်ခုပ်ပြီးတယ်နော်ရှေ့တန်းမှာမตาပေါ်နေတာစစ်သားတွေရဲတွေဟုတ်တယ်မလားအဲ့တော့မခံနိုင်တဲ့ကောင်ကတော့စော်စီအလင်းနေပေါ့ပါရှင်းရှင်းလေးပဲဟာကြီးဟုတ်တယ်မလားအားတဲ့လူကတော့ခံပြီးတော့
ဒီနေ့အမှပြဿနာတစ်ခုတက်နေတယ်တိုင်းမှုကနော်အခုကုံတို့လုံကြုံရေးအဖွဲ့ကိုတုံမိသားစုမှာတုံထားပြီးတော့ရှေ့တန်းကိုကြတော့မတွားပဲတဲ့ဒုတိုင်းမှုကိုလွတ်ပြီးတော့ခြုံထဲကနေခိုင်းနေလို့နော်တင်းနေတယ်ဆိုတော့ကိစ္စရယ်နော်အဲ့တော့အချင်းချင်းနောက်ဖြစ်လာမှာပေါ့ဘလို့ဝဖြစ်ဖြစ်ငါတို့တော်နိုင်ရင်ဆိုတော့နိုင်ပြီလားပဲသိလားရှစ်ဆက်ရုံနော်ငါတို့ကရောင်နေလာပြီငါတို့အောင်ပွဲလာတော့မယ်မင်းတို့အလှည့်ပဲကြံတော့စောင့်နေပြီတော့ဟုတ်ကဲ့မြင်းတဲ့အတိုင်းပဲเนาะမိုးကောကတော့စိုးအောင်တော့ဖြစ်ပါရဲ့เนาะပြည်သူလူထုရာလည်းတခဲနဲ့ကြုံဆူကြတယ်မြင်းကတော့ရမ်းမဲ့ဝမ်းသာဖို့ကောင်းပါရဲ့เนาะအဲ့တော့နောက်ထပ်စိုးအောင်ဖြစ်မဲ့မြို့ကဘယ်မြို့လဲဆိုတာကိုကျွန်တော်တို့ခန့်မှန်းရင်းနေပါတော့เนาะဗီဒီယိုလေးကဒီလောက်ပါပဲနေ့လည်ကြမှာသတင်းအစုံတစ်ပုဒ်နဲ့ကျွန်တော်တွေ့ကြမယ်เนาะ